Hello, Mengelawa. Hello, Nikong Chamelo Timbare. Zaniti Tayon, Tonora Tetago, Kakoibima Pusong Pide Piasin Namorago, Uso Chimalubare. Digani Tonoro. Atu Tokua, Piasin Nakopadoku, Natoma Pibare. Bajone Sudo. Atido Nijego, Piasin Pide Piasin Pibare. Digni Tonoro Pinle Kansani Yare did Nitida. ဖျားရှင်ဂျေဇုတို့တက်တက်ဖြစ်ပါတယ်ဖျားရှင်အကျွန်တော်တို့အရေးအမတမကောင်းမဲ့ဖျားရှင်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီလောကအထူးသဖြင့်အခုဒီအခါချိန်မှာဆိုလို့ရှင်ကိုဗစ်-19ကြောင့်လို့ပေါင်းများများဆိုအသက်ဆုံးဆုံးခဲ့ရပါတယ်ဒါဒီမကဘဲနဲ့ကြည်ပါဦးကျွန်တော်တို့တိုက်ပြီးကိုကြည်ပါဦးပြင်လက်ကြည်ပါဦးကျွန်တော်တို့နိုင်ငံမှာဘာတွေဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့လူတိုက်တည်တ
lu benar yang uti de, benar yang mata ipu ipu de surat. Cenderung kena cia de. Surat di cia de mac cenderung piasan cenderung gudi akuin kaum pibar. Hallelujah. Di cia de mac piasan nuk pada gupin le nasin lah naibu ya. Piasan kat cenderung gudi macam pide. Hallelujah. Tu piasan nama orang gubongci basi. จโนรว่าจะเอ็มดามะก็ไม่ได้พิยาพิบาร์จโนรว่านิสิตามยาตุยกางชิมิงลาโกขันสันไอบุยาอาศัยเมทเทาปัมปีเดพิยาจโนรดิกรีกูกวารีพิยาอาทิตย์ชินดอมรพิยาชิมพิบาร์เมื่อสุดดิกรีจโนบางคนอาวุปิชินเลสโลชีดิกรีกวาดเด็ดตากุปิเลสันสิบาปิเลบีมากูกูกุปิเลจีเจียงจโนอาทิตย์ตามา ตะเกยเยซูอาทิตย์เช่นนี้บัดละจโนยอาทิตย์ตามกับเนี่ยจโนยมีดาสูทิมาเยซูกูตะเกยอาทิตย์เช่นนี้บัดละอาเกยยุ่ยเสียช้ามุยงจิมุมาสิเคโลชีดีกรีจโนกูอาปิโลบาร์เตะเกยเยซูกูเพย์ฮอบาเขมียาตัวเนี่ยตัวเยซูอาดีโลกามาตัวเตกูสันโลบีมาตัวมาอาปิตะคุมามาสิดอย่างเลยเบ จโนโรลูตาอาลุงเตรียมตุยอัตเตโกซอนบีมาเปย์ซองเคเรตเคนเยซูพิยาเซนพิบาร์เดทูพิยาเซียนดิกเนจโนโรไม่ยงจีเบเนดีแต่เนโลเซนนาวซุนโดกาลาพิลาวีจโนโรซุนเพชเช่มาชาไหนได้ชิงยาวลาเลงเมดิกเนจโนโรเลดิจิลาวเร มาลงสองในเดอชิงยาวลาเลงเมเมื่อสิ่งที่คุณมีในบาร์เรกังวลมีในบาร์เรเมื่อสิ่งที่มองบีมามันมีในเดอชิงยาวลาเลงเมตัวจิมบีเมมาตัวในเดอชิงยาวลาเลงเมดีกันเองเขมีตัวในเดน่าท่องในเดพิจารณาเก็บบัตรดอกุลิลลูท้าชิมาสีเบเนน่าท่องบาร์เลขามา ออนไลน์ปอมาเบบีพี่พี่อาจารย์มาเบบีพี่เองมาเบบีพี่ไลน์ปอมาเบบีพี่เบเนียเบออดิสกาโกน่าท่องในสุโลเชียเขมียาด้วยเกตันชินเซจามุยาลานในบุลานจังพี่เดสุโลเชียเขมียาจงจีไลบาอะคูดโลตีสงเคเรเสียเสียมาเดจิโลเชียลูไตกับพี่เลยโอ้เสียเสียมาเนี่ยตัวเชียงมาตันทีบา อาทิตย์ยังไงเบสิดีเลยบาปิโลเลยงงงงจุยจุยเนี่ยลูกเสียมียี่สิบทีเลยบาปิโลอาทิตย์ส่งตัวเราเลยไม่ยุ่งในบูอะคุริจโนไม่ยุ่งในบูสุดเลยลูกพ่อมีสวาสีบาร์เลยโดโดเลยเบตีเลยลูกตีเลยเนาะส่งเลยลูกส่งตัวบีบีสุดรอดตัวเลยไม่ยุ่งในละองตีเลยสุดเลยเขมียาวกัวกัวยดีโลกามาเป็นอันนี้อาทิตย์เช้ามาเลยอามาขันสิละ มาสีบาบูเขมียาปอมาเป็นอันนี้อามาขันสุรามาสีบูอาชินตันลูเซนเขมียาเลตัวมาเบ่โดโดเลเบ่ทัวชิงาจโนโรตีคุยมียาบูพิยาสิงาตีคุยมาเปียบูตะเคียนเยซูจโนโรพิยาตะเคียนเบตีบาร์เดตูตีเรตัยตูเบตีบาร์เดตูเยคอสองเชงอคานะจิมาเยซูขณะนี้บ่าว ขนาดนองตายาสยามยาสีเดขนาดกูรักกูเล็กขันชิมาเดแต่ยันเล่าแต่นายเราอาเชียงปีบ่าวสุยมาต้องไปคุยมาสีดาวบ้าเจ้าเนี่ยสุรอนาวซุงดอกาละพิลาบีนาวซุงดอกาละอาเชียงกองบีตะเกียนนาวซุงพิลาบีสุรออาคู
ทัวจิงกอบากาลาพิลัมเลยสุโลชิเคเคโดกาลาพิลัมทูเคเคโดอจิงกาลามาเคเมียมาจงจิชิเนเยซูโกเลคคันเนบาเดดอดอเลเวทูจงจิชิอะคุมัมเมนไนเดจงจิชิเนมะตูรอบูทัวจิงมาบลอจงจิยัมเลเลเบนเพเม ခင်ဗျာယေရှုကိုယုံကြည်မယ်ဆိုလို့ရှိရင်လည်းပင်ဖြစ်ခံရမယ်အဖြစ်မခံချင်မှုဆိုလို့ရှိရင်တော့ယေရှုကိုမယုံနဲ့ဘူးအဲ့ဒါဆိုရင်အသက်ရှင်မှာခဏလောက်တော့သက်ရှင်မှာတကယ်ယေရှုကိုယုံကြည်မယ်ဆိုလို့ရှိရင်လည်းပင်ဖြစ်ခံရမယ်အဲ့ဒါနဲ့ပေးဆိုင်ရမှာအဲ့ဒါနဲ့ပေးဆိုင်ရမယ်အချင်းဖြစ်လာမှာစူရောတရားချင်းကဘလောက်ကောင်းမြတ်တာလဲအဲ့ဒါမြတ်မလို့သေးပါဘူး ဖြစ်ရှင်မလို့ပါဘူးလည်းပင်ဖြစ်တာမပြောနဲ့ဂေါန်းခေါတော့မလို့ပါဘူးခင်ဗျာယုံကြည်ကျွန်တော်အတွက်ကျွန်တော်ကေတင်ရှင်ဖြစ်တယ်ကိုရောကိုယုံကြည်ပါတယ်ကိုရောကိုအားထားပါတယ်တကယ်ယေရှုပဲအသက်ရှင်တော်မှုတော့ဖျားဖြစ်ပါတယ်ဆိုပြီးမှယုံကြည်လာလို့ရှိရင်ဒီလောက်နဲ့ခင်ဗျာကောင်းကင်နိုင်ငံဝင်စားလို့ရပါပြီအခုအချိန်မှာနောက်ဆုံးတော့ကာလအမိတ်ဆွေစဉ်းစားပါဦး မနေ့ဖြစ်မဆောင်တဲ့တပိတ်ခါမဆောင်တဲ့အချင်းတန်းလာပါပြီခင်ဗျာအတွေ့အကောင်းဆုံးအချင်းရောက်လာပါပြီဒီကနေ့ဒီလောကမှာဖြစ်လာတဲ့အရာတက်ကိုကြည့်မယ်ဆိုလို့ရှိရင်ဖျားဆဲနှုတ်ကပတ်တော်တိုက်ဖြစ်လာပါတယ်ဖျားဆဲအတန်တော်ကိုကျွန်တော်တို့မကြရတော့ဘူးတို့တော်လည်းပေါဝန်ကျင်မှာဒီလောကမှာပဖြစ်ပြအဖြစ်ဖျားတခင်ကကျွန်တော်တို့ကိုစကားပြောလာတယ် ဖျားတခင်ရဲ့ခေါ်တော်မူခြင်းတန်တခုဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံပြည်မှာဖြစ်ဖြစ်အရာကိုကြည့်မယ်ဆိုလို့ရှိရင်ဖျားတခင်ရဲ့ခေါ်တော်မူခြင်းတန်တခုဖြစ်ပါတယ်ဖြစ်ပြလာမယ့်တနိုင်ငံနဲ့တနိုင်ငံစစ်တိုက်ဖို့ပြင်ဆင်လက်ရှိနေတဲ့နိုင်ငံတွေကြည့်မယ်ဆိုလို့ရှိရင်ဖျားရှင်ရဲ့ခေါ်တော်မူခြင်းเนาะဖျားရှင်ရဲ့မိန့်မှာခဲ့တဲ့စကားတန်ဖြစ်ပါတယ် ကျွန်တော်တို့အခုချိန်မှာလူချင်းစကားပြောတယ်လို့ဖျားရှင်စကားပြောတော့ဘူးတို့တော်လည်းပဲဒီလောကမှာအဖြစ်ပြတာဖြစ်ကျွန်တော်တို့စကားပြောလာတယ်ဒီလိုမျိုးတွေ့မြင်လာတဲ့ချိန်မှာဒီလိုမျိုးကြားလာတဲ့ခါမှာဒီနေ့ကျွန်တော်တို့အတွက်ဘာစဉ်းစားစရာရှိလဲဆိုလို့ရှိရင်အိုးတခင်ယေရှုသူတရားကြံကြွလာပို့ရအချိန်လေးကလာပြီဒီလောကမှာဖြစ်လာတဲ့အဖြစ်အလုံးဟာဖျားရှင်ရဲ့စကားတန်တော် ဖျားရှင်ရဲ့နှုတ်ထွက်စကားဖျားရှင်စကားပြောခြင်းကျွန်တော်အတွက်ဖြစ်တယ်ဆိုရင်မှကြော်ရွံ့ချင်အပြင်းတော်လကောင်ယုံကြည်ချင်အပြင်းတော်လကောင်ဖျားရှင်ကိုအားကိုပြီးမှအားထားပြီးမှကိုယ့်ရဲ့အသက်ကယ်တင်ရှာပြီးယုံကြည်လက်ခံဖို့ကျွန်တော်ခေါ်အပ်ပြီးလိုပါတယ်မိတ်ဆွေခင်ဗျာဒီလောကမှာဘယ်လောက်ပဲချမ်းသာနေပါစေဒီလောကမှာခင်ဗျာဘယ်လောက်အလုပ်ကောင်းနေပါစေ ကောင်းကင်နိုင်ငံတိဇူဆောင်တော်လို့မရတဲ့ငွေချင်းများဖြစ်တယ်။ကောင်းကင်နိုင်ငံမှာဇူဆောင်တော်လို့မရတဲ့အလုပ်ဖြစ်တယ်။ဇူဆောင်တော်လို့ရတဲ့အလုပ်ကပါလဲဆိုလို့ရှိရင်ဖျားတဲ့အတွက်ဖြစ်တယ်။ဖျားအတွက်လှုပ်ဆောင်ခဲ့တဲ့အရာကိုပဲခင်ဗျာကောင်းကင်နိုင်ငံမှာဇူဆောင်တော်မှာဖြစ်ပါတယ်။အဲဒါကြောင့်ဖျားအတွက်တမကပဲခင်ဗျားအတွက် အမတန်မအရေးကြီးတယ်ဖျားရှင်နိုင်ငံအတွက်ကိုလှုပ်ဆောင်ပါကျင်းစာမှာပြောထားတယ်လဲဆိုလို့ရှင်လူတွေကမလှုပ်ဆောင်နိုင်တဲ့အချိန်ကာလရောက်လာမယ်တဲ့။တွားချင်းပြီးမဲ့တွားလို့မရတဲ့အချိန်ရောက်လာမယ်။ဟောချင်းပြီးမဲ့ဟောလို့မရတဲ့အချိန်ရောက်လာမယ်။တကယ်မှန်တယ်နော်မြန်မာနိုင်ငံကြီးမယ်ဆိုလို့ရှင်တွားချင်းတဲ့နေရာတွားလို့မရတော့ဘူး။ ခင်ဗျာတော်မယ်ဆိုအသက်နဲ့လဲရမှာအဲ့ဒါကြောင့်စစ်ပြီးမှဒီလောကမှာအသက်စီးချင်တယ်ဆိုလို့ရှိရင်မတွန်နေဘော့အစိုးရဘာလဲစစ်တပ်တွေတတိပီးတယ်တပ်ဖက်မှာအင်ဂျူဂျီပီဒီအက်ဖ်တတိပီးတယ်ဒီလောကမှာဖျားသခင်စကားပြောလာပြီကျွန်တော်တို့တွေ့ဖြစ်တယ်အခုအချိန်တန်လာပြီအရမ်းမဲ့နေပြီအဲ့ဒါကြောင့်ဒီအချိန်မှာ တခင်ယေရှုနဲ့ဘယ်လိုနှိမ့်ဆက်လာနိုင်မလဲတခင်ယေရှုနဲ့ကျွန်တော်မိတ်ဆွေမိတ္တဟာရဖွင့်နိုင်မလဲဆိုတဲ့အရာကိုကျွန်တော်တို့အတွက်အမတန်မှရေးချပါတယ်
ဖျားရှင်နဲ့ငါကျွန်တော်ဘယ်လိုနေနိုင်မလဲဖျားရှင်နဲ့ကျွန်တော်အတူဘယ်လိုမိတ်ဆွေကောင်းဖြစ်လာမလဲဆိုတာထက်ခင်ဗျာပိုက်ဆံမဲ့ကြည့်မယ်ဒီလောကမှာပျက်စီးနေတဲ့အရာတွေပဲကြည့်မယ်ဆိုလို့ရှင်တော့ဖျားသခင်ကခင်ဗျားစိတ်မှာနှလုံးသားထဲမှာနေရာမရတော့ဘူးဒီလောကအရာတွေပဲစိတ်ထဲမှာထားပြီးမှဖျားအတွက်အချိန်မပေးနိုင်ဘူး ဖျားအတွက်အခံမပေးနိုင်ဘူးဒီကျွန်တော်ခေါင်းအပြေလိုပါတယ်ဖျားကိုအချိန်ပေးပါဖျားသခင်ကိုအချိန်ပေးပါဖျားသခင်နဲ့မိတ်ဆွေကောင်းပြီးဖို့အရေးကြီးပါတယ်ခင်ဗျာဒီလောကမှာအခုအရန်ကောင်းတဲ့ခင်ဗျာမိတ်ဆွေတွေဟာတခဏတွေပဲမကြခင်ပြောတော်လိမ့်မယ်တို့တော်လည်းပဲဒီနေ့တခင်ယေရှုနဲ့မိတ်ဆွေကောင်းဖြစ်လာတယ်ဆိုလို့ရှင်တော့ တက်တက်လုံးအတွက်ဖြစ်ပါတယ်နှောင်းဘဝအတွက်လည်းဖြစ်ပါတယ်ဒီကာလတမကပဲနဲ့နှောင်းဘဝအတွက်တာကျွန်တော်တို့ယေရှုကကျွန်တော်တို့ရဲ့မိတ်ဆွေကောင်းဖြစ်လာမှာဖြစ်ပါတယ်ဒီနေ့ခင်ဗျာရဲ့မိတ်ဆွေကောင်းဘယ်သူလဲခင်ဗျာချစ်တူလားနော်ခင်ဗျာချစ်တူတခင်ယေရှုလားဒီလောကမှာခင်ဗျာမှာစီထားတဲ့ချစ်တူယေရှုလားဘယ်အတွက်ပူဇော်ချစ်တာလဲစဉ်းစားပါဖခင်အတွက်အချိန်ပေးပါ ဖခင်အတွက်အလုံးလုံးဆုံးပါဖခင်အတွက်စိတ်ကပ်ထားပါခင်ဗျာအမတားမဝင်မြုပ်လာပါလိမ့်မယ်ခင်ဗျာအမတားမဝမ်းမြုပ်ငုံကြလာပါလိမ့်မယ်အားလုံးဖခင်ဆင်ကောင်းချီးပေးပါစေအာမင်